စကားကြီးတုံးခွန်းဖြစ်ပါတယ်ရှေတယောအခါမောင်မက်ဆိုသောတထေတာတယောက်သည်တက္ကရိုတိုင်းပြည်သို့ပညာသင်ရန်ရောက်ရှိလာလေ၏တက္ကရိုတိုင်းပြည်တွင်အရရက်မှရောက်ရှိလာသောကျောင်းသားများစွာတို့နှင့်အတူမောင်မက်သည်ပညာသင်လျက်ရှိလေ၏သူတို့သည်တက္ကရိုဆရာကြီးထံတွင်သုံးနှစ်သုံးမိုးမြတ်ပညာများကိုစီးပူးကြပြီးနောက်မိမိတို့အရက်တို့အတီးတီးပြန်ကြလေ၏မောင်မတ်မာမူကနောက်ဆုံးမှရောက်လာသူဖြစ်သည့်အလျောက်နောက်ဆုံးမှပြန်ရလေ၏မောင်မတ်သည်သူ၏ပစ္စည်းကလေးများကိုထုတ်ပိုးလင်ဆရာကြီးအားကြော့လေ၏ဆရာကြီးကမောင်မတ်ကြော့ဒီကိုကြည့်ပြီးလင်တာရုကွယ်တာရုတာရုငါတပည့်ရဲ့နေရက်ကဘလောက်များဝေးတလဲကွမေးလေ၏မောင်မက်ကကျွန်တော်နေရဘလောက်ဝေးတယ်ဆိုတာအသေးချာမသိပါကျွန်တော်လာခြင်းကတော့လမ်းခီးမှာနေရနဲ့တညကြာခဲ့ပါတယ်ပြန်ပြောလေ၏ဆရာကြီးလည်းစဉ်းစား၍"အိုးငါတပည့်ရဲ့နေရကအဝေးသားပါကလားဒါကြောင့်ငါတပည့်လမ်းခီးမှာဘေးရန်ကင်းစွာနဲ့တွားရအောင်"ဆရာကစကားကြီးတုံ့ခွန်းမာလိုက်မယ်ငါတပည့်ကောင်းစွာမတားပြီးပြန်ပါလေအဲ့ဒီစကားကြီးတုံ့ခွန်းကတော့အဖို့မပါပဲခยีမတော်နဲ့မိမထုံမဲမအိမ်နဲ့စိတ်ကန်းတာရင်ရေမချိုးနဲ့တဲ့ကွကြာလာငါတပည့်တည်တည်ချချာမှတ်သွားပါပြောဆိုလိုက်လေဤမောင်မက်သည်ဆရာကြီးထံမှထွက်ခွာလာခဲ့တော့အခါလန်ခီး၌ဆရာကြီးဤပထမစကားတစ်ခွန်းကိုတတိယမိလေဤအဖို့မပါပဲခยีမတော်နဲ့လို့ပထမစကားကဆိုတယ်အခုငါမှလည်းအဖို့တယောက်မှမပါပါကလားမောင်မက်စဉ်းစားမိပြီးလင်လမ်းတွင်တွေ့ရသောကနန်းကလေးတကောင်ကိုကောက်ယူပြီးလင်အဖို့အဖြစ်သူဤအိတ်ထဲမှထည့်လာခဲ့လေ၏မောင်မက်သည်ညနေဆောင်အချိန်၌တောနဲ့ထဲသို့ရောက်နေလေ၏သူသည်တောနဲ့ထဲ၌တယောက်ထဲမအိတ်လို၍တဲခိုရန်အိမ်လိုက်ရှာလေရာတောထဲရှိတနေရာ၌တဲကလေးတဲကိုမောင်မက်တွေ့မြင်လိုက်ရလေသည်တဲခိုရန်ခွင့်တောင်းမိဟုဝင်သွားသောအခါမောင်မက်သည်တဲကလေးထဲ၌အဖွားအိုတယောက်ကိုတွေ့ရသဖြင့်အဖွားခမညာဒီမှာတညလောက်တဲပြစေခွင့်တောင်းလေ၏အဖွားအိုကလည်းမောင်မက်ကိုကြည့်၍တဲနိုင်မှာတယ်မောင်ရင်ဟောဟိုခေါင်းရင်မှာရှိတဲ့ကရင်လေးမှာပဲအိတ်ပေတော့အဖွားကတော့အိမ်တွင်းခန်းထဲမှာပဲအိတ်တယ်ကဲမောင်ရင်လည်းခီးပန်းလာတဲ့အိတ်ပေတော့ခွင့်ပြုတော့ကြောင့်မောင်မက်တီခေါင်းရင်ဖက်ရှိကရင်ပေါ်တွင်လဲနေလေ၏မောင်မက်သည်ကရင်ပေါ်၌လဲနေစဉ်သူ၏လွယ်အိတ်ထဲမှရှိသောကနန်းကလေးသည်ရက်ကန်ရက်ကန်ဖြစ်နေ၍အိတ်မပြောပေထို့နောက်မောင်မက်သည်နနက်ကသူ၏ဆရာကြီးမှကြားလိုက်သောစကားတစ်ခွန်းကိုတတိယလာပြန်လေသည်မိမထုံမဲမအိတ်ရလို့ဆိုပါကလားဆရာကြီးမှလိုက်တဲ့အတိုင်းမိထုံမိမှပဲအိတ်တော့ပါမလေမောင်မက်သည်လဲနေရာမှထကမိထုံလိုက်လေ၏တဲကလေးထဲတွင်မီးအောင်လင်းသောအခါသူအိတ်နေသောကတင်အောင်၌ထူးဆန်းသောတွင်ကြီးတွင်ကိုမောင်မက်တွေ့မြင်ရလေ၏မောင်မက်သည်အိပ်၍မရတော့ဘဲသူတွေ့မြင်ရသောကတင်အောင်မှတွင်ကြီးကိုမီးအောင်ဖြင့်တေချာစွာကြည့်သောအခါအแทးတွင်လူရိုးများစွာကိုတွေ့ရလေ၏ထိုအခါမောင်မက်သည်ကြောက်စိတ်အလျင်မရှိဘဲစဉ်းစားနေလေ၏မောင်မက်ဤစိတ်ထဲ၌ညနေကအဖွားအိုမှဧကနလူသားစင်စင်မဟုတ်တန်ရာလူသားစားလို၍လူရောက်ဆောင်ထားတော့ဘလူးမကြီးဖြစ်တန်ရာဤစဉ်းစားမိပြီးလင်အိတ်နေရာမှကပြားကရထားလိုက်လေဤသူသည်အိတ်ခမ်းတွင်တို့ဝင်ကအဖွားအုပ်ကိုရှာတော့အခါမတွေ့ရပေကျမ်းပြင်တွင်လဲကအိတ်ပျော်နေတော့အဆွဲပြူးပြူးနဲ့ဘလူးမကြီးကိုတားတွေ့မြင်ရလေဤမောင်မက်ဒီထိုးတိုးတွေ့ရတော့အခါကြကြဆောက်မနေတော့ပဲအိတ်ပျော်နေတော့ဘလူးမကြီးကိုခြေဖြစ်ကံ၍နိုးလိုက်ပြီလင်ဟဲဘလူးမကြီးအခုအမြန်ထလော့လူသားကိုတင်လဲစား၍ရမည်မဟုတ်ခုပင်တင်ဤအသက်သေစေရမည်ကျိန်မောင်းသောအခါဘလူးမကြီးသည်ကြောက်အားလန့်အားနှင့်အိယာမှထလာလေ၏ဘလူးမကြီးကမောင်မတ်အားရှစ်ခိုးကြော၍အသက်ကိုချမ်းသာပေးပါမောင်ရင်မောင်ရင်ကိုဟောဒီအတပြားထုတ်လက်ဆောင်ပေးလိုက်ပါမယ်ဆိုကငွေထုတ်ကိုမောင်မတ်အားပေးလိုက်လေ၏နောက်တနေ့မနက်၌မောင်မက်သည်အတပြာထောင်ထုတ်ကိုယူကားခရီးဆက်ခဲ့လေ၏
ni atomye no akha ywa kle te ywa ani to maw mae yauk twa le yi tho ywa kle ani shi san chang kle di alun ta ya le di ywa tu ywa ta mya di chi lin no san yi ko khat tu ga khat te tu ga te chho tu ga chho ni ja le yi san yi ko myin no maw mae di ye chho chin sai phit paw la le yi ye chho mi pyu sin maw mae i sait the nai tu i sia ji ma lai daw naw song saka ta khwon ko tadhi ya la le yi မောင်မက်သည်ဆရာကြီး၏စိတ်ကမ်းတရင်ရေမချိုးနှင့်ဟူသောစကားအတိုင်းထိုနေရာတွင်ရေမချိုးတော့ပဲလူသူကင်းဝေးသောစမ်းချောင်းတနေရာ၌သွား၍တယောက်ထဲရေချိုးနေလေ၏ရေချိုး၍ပြီးသောအခါမောင်မက်သည်ခရီးဆက်ခဲ့လေ၏နေအတော်ဆောင်သောအခါမောင်မက်သည်မနေ့ကဘလူးမကြီးသူ့ကိုပေးလိုက်သောငွေထုပ်ကိုတတိယလာလေသည်ထိုအခါမောင်မက်ဒီတူဤငွေထုံမှာစမ်းချောင်းတွင်ရေချိုးစဉ်ကကြံရစ်ခဲ့ကြောင်းကိုပြန်၍စဉ်းစားမိလေ၏ထို့ကြောင့်မောင်မက်ဒီစမ်းချောင်းသို့အမြန်ကြံသွားပြီးလျှင်ငွေထုံကိုရှာလျာလူတူကင်းရှင်းသောနေရာဖြစ်သည့်ဖြင့်ငွေထုံမှာမပြောက်ပြက်ပဲပြန်လည်ရရှိလေ၏